Dinnya tajam puero kalama, COVID kayoga matangengalu, ana ting kala matangengalu, neteku yigza puero gu nepio mama hope, siana tina gu sanchin kangwete, tolan tajam pipongsa mumune sepiro sanapia to amelu, manaline muya muriga sanapia werigu usang nidu na uga piovari, leshima apienta a jampe pika piuquenina jao, jao apio ayo laduri etule, manaliga sanapia we usang du to upite, go tiza sane, muyaga sanapia we usang du pite, go we moon, I know got masaka pa tavari, druguro cojojo thing I said to Mimia Suni Tavarisha. Go tiza sane, go moon, I. You ne said to Suni, Mimia went pure to Jesu de Maracamia. You don't know good is a son, a teenage no sali bame. La gu, sanabjabori dao show ma. To query galley to be mint and a yes, a good to query davada. Go and join me and Luria Putiva, it's an honor of Josia Maluva. So, the lauti yes, a set a jumper pick up you quay pansy lonely jarrega, canary. Belu tati mune, di sanabjabori, who saloni alevia, machau jabula, good is a son. Hello, Guya obo. ตติสรแต่จนเราก็ดีเนี่ยมาป่าပြောจริงๆแต่จนเราก็ยงจีแจ้คันอยู่แจ้ดูไปจนเราပြောจริงๆแต่เราก็บาวยงจีลูกดีอี้รอบวงเส้นเรื่องนี้สรเราก็ดีอานาเต็มหมู่สรแต่อาตมะลุ่ยแจ้กูเราก็บะลุ่มมาลักษณะไม่เอาเราก็ดาวลักษณะเลยแม้ดาวดีอานาเต็มหนาวเราก็กองงอะล่ะดูท่อชงไปเลยแม้เราก็ดีไต တိတ်ဆိတ်ဆိတ်တွေ့တွေ့ဝေဝေနေလိမ့်မယ်ဆိုရင်ကျွန်တော်တို့ရဲ့ပြစ်စုံပန်နဲ့အနာဂတ်အတွက်အထူးသဖြင့်ကျွန်တော်တို့လူငယ်တွေเนาะကျွန်တော်တို့နောက်နာမည်မျိုးဆက်တွေရဲ့ဒီအနာဂတ်တစ်ခုလုံးကိုเนาะဒုက္ခပင်လေဝေစင်မဲ့လောက်ရကြီးကိုကျွန်တော်တို့ကခေါင်းငုတ်အရှုံးပေးလိုက်တယ်လို့ဖြစ်သွားမှာကျွန်တော်တို့လုံးဝလက်ခံလို့မရဘူးဒါကြောင့်ကျွန်တော်တို့ဒီယုံကြည်ချက်ဒီရည်ရ
င်ဘူးလားကြောက်စိတ်မဝင်ဘူးလားဟုတ်ကဲ့ဟိုဥပမာလေးပြောရရင်တော့ကျွန်တော်တို့အဲ2014လောက်ကစပြီးကျွန်တော်လည်းနိုင်ငံရေးလှုပ်ရှားမှုတွေမှာစဆောင်ရတဲ့အချိန်မှာအဲဒီလိုထောင်တန်းကြတာမျိုးကျွန်တော်အနေနဲ့အတွေ့အကြုံတစ်ချိန်မှမရှိသေးပါဘူးဆိုတော့ထောင်ထဲမှာဘယ်လိုတွေညှိမှနှိပ်စက်ခံရတယ်စီကြောရေးမှာနိုင်ငံရေးလှုပ်ရှားမှုတွေကိုစစ်အုပ်စုကအဲဘယ်လိုမျိုးရရဆက်ဆက်ဖိနှိပ်လေးရှိရဲဆိုတာကိုကျွန်တော်တို့စာတွေ့ရပဲကျွန်တော်တို့သိရပါတယ်1988နဲ့ဂျာကာလာတွေတောက်လျှောက်မှာကျွန်တော်ရဲ့ရှေ့ကမျိုးဆက်တွေဘယ်လိုရင်ဆိုင်ခဲ့ရလဲဆိုတာစာတွေ့သိရတဲ့အချိန်မှာပုံမှန်လင်းလင်းပြောရရင်ကျွန်တော်လူငယ်တယောက်အနေနဲ့ကြောက်ပါတယ်ဟိုကျွန်တော်အနေနဲ့ဆိုရင်အဲလူငယ်ပိုင်းဖြစ်တဲ့ကျွန်တော်ရှေ့ဆက်သွားခြင်းနဲ့ကျွန်တော်ရဲ့အိမ်မက်တွေရှိတယ်ပန်းနိုင်တွေရှိတယ်ကျွန်တော်သွားခြင်းနဲ့လမ်းကြောင်းတွေရှိနေတဲ့အချိန်မှာဒီလိုဘဝကြီးနဲ့ကျွန်တော်ဆုံးသက်တော်မယ်အတန်ကြောက်ပါတယ်အဲသို့တော့ကျွန်တော်ကိုယ်တိုင်ကဒီ19ရဲ့ဆယ်ကျော်သက်ဘဝကိုအမှောင်ခက်မှာဖြတ်တန်းခဲ့ရတယ်ဆေးဥချုပ်ရေးကာလမှာဖြတ်တန်းခဲ့ရတာဖြစ်တယ်အဲ့ဒီကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့ကာလမှာကျွန်တော်တို့လူငယ်တွေကျွန်တော်တို့မျိုးဆက်တွေဟာဘယ်လိုမျိုးအမှောင်ခက်ကြီးထဲမှာနေခဲ့ရလဲဆိုတာကျွန်တော်တို့ကိုယ်တိုင်ဖြတ်တန်းခဲ့ပြီးသားဖြစ်တယ်။အဲ့ဒီအတွက်အဲ့ဒီကာလတစ်ခုကိုကျွန်တော်တို့ပြန်မရောက်ချင်ဘူးဒါပထမတစ်ချက်။နောက်တစ်ချက်ကတော့စောစောကကိုဒီစာပြောတဲ့အတိုင်းပဲကျွန်တော်တို့ခေတ်မှာဒီလိုမျိုးဓမ္မနဲ့အတ္တမတိုက်ပွဲကြီးကတိုင်းပြည်အနာဂတ်နဲ့ရင်းပြီးတော့ကြုံနေရတဲ့အချိန်မှာကျွန်တော်တို့မလုပ်ရင်ဘယ်သူတွေလုပ်ရမှာလဲ။ဆိုတော့အဲ့ဒီမိကုံးဝင်လာတိုင်းကျွန်တော်တို့စိတ်ထဲမှာမတိမတာဖြစ်စေတိတိတတဖြစ်စေဝင်နေရဲ့ကြောက်စိတ်တွေကိုအလိုလိုတွန်းဖယ်ပြီးသားဖြစ်သွားတယ်ကျွန်တော်တို့အဲယုံကြည်ချက်တစ်ခုနဲ့နေဦးတော်လိုင်းအောင်ရမယ်ဆိုတဲ့စိတ်နဲ့ပဲရှေ့ဆက်ပါတယ်ခင်ဗျဟုတ်ကဲ့ဗျာဆိုတော့အခုဆိုရင်ကိုဒေဇာဆန်းဆိုရင်ဒါမန္တလေးဘက်မှာဟလာကိုဝေမိုးနိုင်ဆိုရင်မုံရွာမှာဒင်မကတော့ကိုဒေတာမာတွေမကတော့ညာတို့နှစ်ယောက်စလုံးကနိုင်ငံတဝန်းကလူတွေကတည်တဲ့လူတွေဖြစ်နေပြီပြောရရင်တော့ခင်ရှားလာပြီပေါ့နော်ဆိုတော့အဲ့ဒီလိုထင်ရှားလာတာနဲ့အမျှကိုယ်တိုင်အတိန်အဆောင်ဖြစ်မဲ့အန်ဒရယ်ကလည်းပူကြီးလာတယ်လို့ကျွန်တော်ကိုယ်တိုင်အဲ့လိုမြင်မိပါတယ်အဲ့ဒီအတွက်ကောကိုဒီဇာဆန်စိုးရင်စိတ်ရှိပါသလားကိုရောပြင်ဆင်ထားပါသလားအဲ့တော့ညာပြောရရင်ကျွန်တော်တို့ဒီအာနာရှင်စနစ်ကိုဒီစစ်အာနာရှင်ကိုကျွန်တော်တို့စန့်ကျင်ပြီးတော်လန်ပြီးဆိုကြရဲကကျွန်တော်တို့မှအားလုံးပါเนาะဒီအရေးတော်ပုံမပါဝင်ဆင်နွှဲနေတဲ့လူတဦးချင်းတယောက်ချင်းနိုင်ငံသားတဦးချင်းတယောက်ချင်းမှာကျွန်တော်တို့ဒီဖြစ်နိုင်ခြေရှိတဲ့အန်ဒရယ်တွေအတိန်းဆောင်တွေကများစွာရှိပါတယ်ကျွန်တော်တို့ရဲ့မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်ဒီအာနာသိမ့်မှုလောက်ရက်ကိုအာနာရှင်စနစ်ကိုစပြီးတော့เนาะတွန်းလန်တော့မယ်ဆိုတဲ့
ီဖေဖော်ဝါရီတရက်နေ့စစင်းစားကြရကျွန်တော်ကိုယ်တိုင်လည်းအေးစေးစေးစဉ်းစားပါတယ်နောက်ကျွန်တော်ရဲ့မိသားစုနဲ့လည်းကျွန်တော်တိုင်ပင်ပါတယ်အဲ့တော့ပြောရရင်ကျွန်တော်တဦးချင်းတယောက်ချင်းအတွက်ကတော့ကျွန်တော်ကဒီအာနာရှင်စနစ်ကိုအမြင့်ဖြတ်ချေမှုမှုရာအတွက်ကျွန်တော်အသက်နဲ့ခန္ဓာထိကျွန်တော်အသက်ထိကျွန်တော်ပေးဆက်ဖို့ပါဝင်ဖို့ကျွန်တော်ကဆုံးဖြတ်ထားပြီးသားပါဒီအတွက်လည်းကျွန်တော်ကဒီကျွန်တော်ရဲ့မိသားစုနဲ့လည်းကျွန်တော်တိုင်ပင်ထားပြီးသားပါအဲ့တော့ပြောရရင်ကျွန်တော်တို့ကဒီအာနာရှင်စနစ်ကိုတွန်းလှန်ဖို့အခုချိန်မှာကျွန်တော်တို့ကြောက်ရွံ့နေမယ်ဆိုရင်ကျွန်တော်တို့သိကြရတယ်ကျွန်တော်တို့ကဒီအကြောက်ခစ်ထဲမှာကျွန်တော်တို့1988လို့ဟုတ်လား1962ခုနှစ်လို့အကြောက်ခစ်ထဲမှာနောက်ထပ်မျိုးဆက်12ဆက်ကျွန်တော်တို့မသိမချင်းကျွန်တော်တို့သိတဲ့အထိသွားရတော့မယ်ကျွန်တော်တို့ကဒီချိန်မှာကျွန်တော်တို့တစ်ခုခုကိုတွေးဝေးနေမယ်တုံဆိုင်နေမယ်ဆိုကျွန်တော်တို့နောက်ထပ် level ကျွန်တော်တို့ဒီလိုမျိုးအမှောင်ခစ်ထဲမှာပဲကျွန်တော်တို့ကနေရတော့မယ်အဲ့တော့ကျွန်တော်အတွက်ကတော့ကျွန်တော်တဦးချင်းတယောက်ချင်းအတွက်ကျွန်တော်အသက်နဲ့ခန္ဓာတီကာနေသူရဲ့ဒီအာနာရှင်စနစ်ကိုစစ်အာနာရှင်စနစ်ကိုတွန်းလှန်တိုက်ဖျက်ဖို့ရတဲ့ကျွန်တော်ကစဉ်းစားထားပြီးသားပိုင်ဖျက်ပြီးသားဖြစ်ပါတယ်ကျွန်တော်ဒီ55တန်းတော့ပြည်သူတွေရဲ့ပြစ်ဆုတ်ပန်းနဲ့အနာဂတ်အတွက်ကျွန်တော်တို့လိုချင်တဲ့ဘုံရည်မှန်းချက်ပန်းတိုင်အတွက်ကျွန်တော်တို့မသွေးမသွေးဆက်လက်ပြီးတော့ချီတက်နေမှာဖြစ်ပါတယ်ခင်ဗျကိုဝေမိုးနိုင်ရောကိုကိုတိုင်းတိန်ဆောင်ဖြစ်မှာဆိုရင်စိတ်ရှိသလားအဲ့ဒီအတွက်ရောကိုပြင်ဆင်ထားပါသလားဟုတ်ကဲ့ဟိုအမှန်တိုင်းပြောရင်တော့စောစောကပြောခဲ့တယ်လို့ပဲဟိုကျွန်တော်လူငယ်ဘဝမှာပဲရှိနေသေးတယ်ဒီလိုချင်းနေစိုးတစ်ခုနဲ့ကြုံရပြီးတော့ဘဝဆုံးသွားမယ့်အနေအထားမျိုးကျွန်တော်အနေနဲ့ဆိုရရင်သို့တော်စောစောကပြောခဲ့တယ်လို့ပဲကျွန်တော်တို့အဲ့ဒီအရာထက်ပိုကြောက်ရမယ့်အချိန်တွေတစ်ခုကိုကျွန်တော်တို့ကရင်ဆိုင်နေရတာဖြစ်တယ်ဟိုစစ်အာဏာရှင်အုပ်စိုးမှုအောက်မှာကျွန်တော်တို့တပ်တွေဘဝတွေဟာဘလောက်ထိအနိုင်ကျင့်ခံရတယ်ချီပါနောက်ဆက်စော်ကားခံရတယ်ဆိုတာကျွန်တော်တို့တမိုင်းမှာတက်တည်ထင်ရှားဖြစ်ခဲ့ပြီးဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်တို့ဘလောက်ပဲအဲဒီလမ်းကိုရှောက်မယ်ဆိုကြတဲ့ကကျွန်တော်တို့ဘယ်လိုခက်ခဲကြီးကြုံရမယ်ဆိုတာကျွန်တော်တို့ရှေ့မှာလည်းတမိုင်းသင်ခန်းစာတွေရှိပြီးသားဖြစ်တဲ့ကောင်းကောင်းသဘောပေါက်ခဲ့ပြီးဖြစ်တယ်။ဆိုတော့ဒီလမ်းကိုဆောက်ရှောက်ခဲ့တဲ့ကဟိုကျွန်တော်တို့ဟိုအခုလိုမျိုးနာမည်ကြီးဖို့ရည်ရွယ်ခဲ့တာမဟုတ်တော့လေပဲကျွန်တော်တို့အချိန်ဒီတစ်ခုရကျွန်တော်တို့လူတည်များလာတဲ့အခြေအနေမှာကျွန်တော်တို့ရဲ့အသက်အန္တရာယ်တွေနဲ့ပတ်သက်ပြီးတော့လူတော်တော်များများကလည်းဆိုရင်လာကြတယ်ဟိုတိုင်းဝိုင်းတွေကလည်းပြောကြဆိုကြတာရှိသို့တော့ကျွန်တော်မြင်တာကတော့အခုမြန်မာပြည်မှာဒီနေ့အချိန်ထိပဲကျွန်တော်လူ600ကျော်အသက်တွေပေးခဲ့ရပြီဖြစ်ပါတယ်ဆိုတဲ့အတွက်ကျွန်တော်နားလည်တာကတော့ဒီຫນွေဦးတော်လိုင်းရေးမှာကျွန်တော်တို့ရင်းနှီးရတာတွေပေးဆက်ရတာရှိပါလိမ့်မယ်ဒီအတွက်လည်းကြီးစံနေမှာနံမယ်တွေမှတ်ပုံတင်နေမေးပြီးတော့လာတာမဟုတ်တဲ့အတွက်ကျွန်တော်တို့အချိန်နေအချိန်ခါဆိုတာလေတစ်ချိန်မဟုတ်တစ်ချိန်ရောက်ကောင်းရောက်လာပါတယ်ဆိုတဲ့အတွက်စထွက်ခရေကတော့ဒီလမ်းကြောင်းအလုံးကိုကျွန်တော်တို့ကြိုတွေးပြီးတော့ပြင်ဆင်ထားပြီးဖြစ်တယ်ကျွန်တော်တို့လုံးဆရာရှိတာကိုအသက်နဲ့ခန္ဓာတည်မြဲသေးပြီပေါ့နော်ကိုဒီစာပြောသလိုပဲလုံးဆရာရှိတဲ့လမ်းကြောင်းကိုပဲကျွန်တော်တို့ဆက်လျှောက်သွားခြင်း ਨੇ အဲ့ဒါကပဲကျွန်တော်တို့ရဲ့တမိုင်းမှတ်ချက်ဖြစ်လိမ့်မယ်လို့ယူဆပါတယ်ခင်ဗျဟုတ်ကဲ့ဗျာအခုဆိုရင်ဒါတကြံပွဲတော်ကာလရောက်ပြီပေါ့နော်ကြံပွဲတော်ကပြီးခဲ့တဲ့နှစ်ကလည်းပဲကိုဗစ်ကြောင့်တကြံပွဲတော်စီစဉ်ကာကမရှိခဲ့ဘူးဒီမြန်မာနိုင်ငံနှစ်တည်းရတော့ဒါတကြံပွဲတော်ဆိုတာမန္တလေးတကြံဆိုတာလည်းအင်မတန်တနိုင်ငံလုံးကလူတွေတိတ်ပြီးတော့ပါဝင်ခြင်းနဲ့ပြောဆွေးခြင်းနဲ့ပွဲတော်ကြီးဆိုတော့ဒီနှစ်မှာကတော့ကျွန်တော်တွေ့နေရတာအခုဟလာပျော်ပွဲရှင်ပွဲတွေမလုပ်ဘူးတကြံပွဲတော်မှာတကြံပွဲတော်ကာလအတွင်းမှာပုံစံတစ်မျိုးနဲ့တပိတ်မောက်တာတွေဆန္ဒပြတာတွေဆက်လုပ်သွားမယ်ဆိုပြီးကျွန်တော်ပြောတာဆိုတာတွေ့ရပါတယ်ဆိုတော့ကုလီဇာဆန်းတကြံပွဲတော်အတွင်းမှာလူဆောင်မှာအတွင်းနဲ့ပတ်သက်လို့ဗာများပြောလို့ရပါမယ်ခင်ဗျာပြောလို့ရသလောက်ဟုတ်ကဲ့အဲ့တော့ဟုတ်ပါတယ်ကျွန်တော်တို့တကြံအခါတော်ဆိုတာကတော့ကျွန်တော်တို့ပုံမှန်အားဖြင့်ပုံမှန်အချိန်မှာဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့နော်ပြည်သူပြည်သားတွေအတွက်အင်မတန်ကျွန်တော်တို့ဒါထူးမြတ်တဲ့အချိန်ခါပေါ့အနားယူတဲ့အချိန်ကျွန်တော်တို့နော်ဒီအပန်းဖြေတဲ့အချိန်ပေါ့သို့တော်ကျွန်တော်တို့ဒီနှစ်တကြံကတော့ဒါအားလုံးလည်းတည်ပြီးသားပါကျွန်တော်တို့ဒါဒီဘလို့မှကျွန်တော်တို့ပျော်ပါနေရမယ်အပျော်တကြံမဟုတ်ဘူးဆိုတာကျွန်တော်တို့အားလုံးနားလည်ထားပြီးသားပါနော်လူတဦးချင်းတယောက်ချင်းရောနားလည်ထားပြီးသားပါကျွန်တော်တို့ဒီຫນွေဦးတော်လန့်ရေးမှာကျွန်တော်တို့ပေးဆက်ခဲ့ရတဲ့ကြဆုံးခဲ့ရတဲ့လူက900ကျော်ရှိပြီအချင်းကြနေတဲ့ကျွန်တော်ထောင်ကြနေတဲ့ပုဂ္ဂိုလ်ပေါင်း3000ကျော်သွားပြီเนาะကျွန်တော်တို့တခြားထိကနစ်နာရတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်အဲ့တော့ကျွန်တော်ဒီလူတွေရဲ့အသက်တွေသွေးတွေချွေးတွေကျွန်တော်တို့မပြည့်ပြတ်သေးတဲ့အရေးတော်ပုံကြီးကိုကျွန်တော်တို့เนาะစိတ်မှာရှိတော့အပြင်ကျွန်တော်တို့ဒီတကြံဒီကျွန်တော်တို့အပျော်တကြံပျော်စရာတကြံလုံးဝမဟုတ်ပါဘူးကျွန်တော်တို့အတွက်ကတော့ဒီတကြံဒီတော်လန်တကြံဒါဖြစ်တယ်အဲ့တော့ကျွန်တော်တို့ဘာလို့တော်လန်ရမလဲကျွန်တော်တို့ဒီစစ်အာဏာရှင်ကိုဒီအာနာသိမ့်မှုကိုဒီကျွန်တော်တို့အကြမ်းဖက်အာနာသိမ့်စစ်ကောင်စီကိုကျွန်တော်တို့ဆက်လက်တော်လှန်နေရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတကြံအခါတော်အတွင်းမှာလည်းပဲကျွန်တော်တို့အခုရက်90ကျော်ကျွန်တော်တို့
ပြတာပြီးသားကျွန်တော်တို့ရဲ့အရေးတော်ပုံအတိုင်းပဲကျွန်တော်တို့ဆက်လက်ပြီးတော့အာနာရှင်ကိုတော်လန်းနေရမယ်ခုခံနေရမယ်တော်လန်းတော့တဲ့ကြံဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဒီတဲ့ကြံကာလအတွင်းမှာလည်းပဲကျွန်တော်တို့တဲ့ကြံတပိတ်တွေကိုကျွန်တော်တို့ပုံစံမျိုးစုံနဲ့တဲ့ကြံနဲ့စီဒီယိုလိုက်ဖက်တဲ့ပုံစံမျိုးစုံနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့ရဲ့အရ
မြန်မာတနိုင်ငံလုံးကဒီမြို့ကြီးတော်တော်များများကတပိတ်ကော်မတီတွေဆွေးနွေးညှိနှိုင်းပြီးတော့ကျွန်တော်ဒီအကြံကိုတော်လန်တကြမ်းဆိုတဲ့ပုံစံမျိုးနဲ့တရချင်းစီလိုက်လှုပ်ရှားမှုပုံစံမျိုးမျိုးကျွန်တော်ဆောင်ရွက်တော့ရှိရဲ့ရေဘူးရအဖြစ်တော့ကျွန်တော်တို့ကဒီကာလမှာကျွန်တော်တို့အကြံဆိုတာကအများသောအဖြစ်တော့ကျွန်တော်ပျော်ကြပါကြတယ်နှစ်တစ်ကိုကြိုးကြတယ်မင်္ဂလာယူကြတဲ့အချိန်ဖြစ်တယ်ပေါ့နော်ဆိုတော့ဒီကာလမှာကျွန်တော်တို့အနေနဲ့တော်လန်ရေးသဘောဆောင်တဲ့အသွင်ဆောင်တဲ့လှုပ်ရှားမှုတွေတော်လန်တန်ချက်တွေတော်လန်ရေးတခြင်းတွေဆိုကြမယ်လမ်းမော်လှုပ်ရှားမှုကိုလည်းဆက်ပြီးတော့တတ်နိုင်ကြများအချိန်ဆက်ထိန်းပြီးတဲ့အခါကျတော့ကြံကိုဆင်နွှဲမယ်အဲ့ဒီလိုနဲ့ကျွန်တော်တို့နှစ်တစ်ကိုကြိုးဆိုချင်တယ်ကျွန်တော်တို့ຫນွေဦးတော်လန်ရေးကရေရှည်သွားရမှာဖြစ်တဲ့အတွက်နှစ်ဟောင်းနဲ့နှစ်တစ်အကူပြောင်းကာလမှာလည်းတော်လန်ရေးအချိန်ဟုံမပြတ်စေဘဲနဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့ကျွန်တော်တို့ခြေတက်ချင်တယ်နှစ်တစ်မှာနှစ်စန်းတရက်နေ့လိုမျိုးနှစ်တစ်ကာလမှာလေကျွန်တော်တို့တော်လန်ရေးရှေ့ဆက်ခြေတက်ရမယ်လမ်းကြီးကိုအရေးတော်ပုံအောင်မြင်ပေါက်မြောက်တဲ့အထိကျွန်တော်တို့ဆောင်ရွက်နိုင်ဖို့အတွက်ဆုတောင်းမေတ္တာပို့သကြမယ်။အစရှိစဉ်ပုံသဏ္ဍာန်မျိုးမျိုးနဲ့တော့ကျွန်တော်တို့ဟိုဆောင်ရွက်နိုင်ဖို့အတွက်တော့ကြိုတင်ပြင်ဆင်မှုတွေလုပ်နေပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဗျာ။ချိန်ပေးပြီးတော့ပုံဆွေးနွေးပြတဲ့ကိုဒီဇာဆန်ကိုဝေမိုးနိုင်မျှော်လုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဘေးရန်အန္တရာယ်ပေါင်းကကင်းဝေးကြပါစေ။လူချင်းနဲ့ပန်းတိုင်ကိုအရောက်လမ်းတက်နိုင်ကြပါစေခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကလည်းဖိုးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ